မင်္ဂလာပါရှင်နာမည်လေးကြားလာပြောပြပါဦးကျွန်တော်နာမည်မြတ်ထောင်ပါတက်21 21ဘယ်ကလာပြန်တာလဲညောင်မြလာပြန်ပါ ready hit ဆိုလို့ရပါနော်အင်ခေါမောကမမလုံးလဲငါတို့လုံးဝစိတ်မကုန်ပါရေခန့်ခွန်းမိုးသတ္တဘောင်ပေါင်းကြတာဟာတွန်တေးကြီးတေးသလားအမေဆန်းနန်းနဲ့နန်းဆောင်အိုးကိုရှိတဲ့ကြမင်းပိန်မမို့စင်တင်စတော့ထဲကကောင်းစားတိုင်းအိမ်တလုံးနဲ့မလဲပါဗျို့ရွှေမြေအိုးမဲနှခမ်းရဲ့တို့စန္ဒီချမ်းနဲ့ဝမ်းတွေဆိုအခုရထားရဲ့လောကစီးစိတ်တွေနှစ်ပြေနဲ့မလဲဖို့အမေကောင်းရင်ဆန်လဲတဆုပ်ပေါင်းနှထောင်းရင်နှပြေတဲ့ဩတရာစေအထိန်အနာကန်တဲ့ပြစ်စုံပံမတို့အိမ်ကမခွဲသေးတင်းညာမတန်ညာနဲ့တဲ့စင်ရဲသားရီလိုကောင်းချီရောပါပေစိတ်မစင်ရဲဘူးဟဲ့တို့အိမ်တခါလောက်မဲလာကြည့်တော့သူရဲ့ခြင်းကဲဒါဆိုလို့ရှိရင်တော့ကဲလာပြီးတော့ yes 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 နော်ဟုတ်ပြီနော်ယူထက်စော်ကတော့ဒိုင်းနေပေးတဲ့ golden ticket ကိုရရှိသွားခဲ့ပါပြီ။ကောင်းပြီ။ဒိုင်းအားပေးတဲ့တင်ငွေချင်းတွေလည်းမျိုးထက်စော်နဲ့ထပ်တူပြောရှင်ကြပါပြီပေါ့ဗျာ။